โอเคเสียดอกไม้สายนี้ซูมิงลาบครับเนี่ยเข้ามิงลาบครับเนี่ยโอเคอะคูကျွန်တော်တို့ဒီอาเซียนနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုဗောလေဒီอินโดนีเซียနိုင်ငံမှာကျင်းပနေပါတယ်ဗျအဲ့တော့ထုံးစံအတိုင်းပဲဒီကျွန်တော်တို့ဒေတာတွင်ပြဿနာရဲ့ကြီးတစ်ခုဖြစ်တဲ့ဒီမြန်မာအရေးကိုဦးစားပေးပြီးတော့ဆွေးနွေးကြမှာပါဗောလေအဲ့တော့อาเซียนရဲ့ဘုံသဘောတူညီချက်5ရပ်ကလည်းအခုဆက်ပြီးတော့ကင်ဆယ်ထားနေသေးတယ်ဆိုတော့အခုဒီဆွေးနွေးပွဲဟာဒီထိရောက်တဲ့ဆွေးနွေးပွဲဖြစ်လာနိုင်မှာမလားအဲ့ဒီအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးအပေါ်ဆရာဘယ်လိုများမြင်မိပါလဲအရင်ဆုံးသိပြလဲဆရာတို့ကမြမအရေးကကျွန်တော်ဒေတာတွင်အခက်အခဲတစ်ခုအနေနဲ့တို့မြင်လာကြတယ်เนาะကျွန်တော်တို့မြန်မာနိုင်ငံဖြစ်နေတဲ့ဟာအထူးသဖြင့်ကျွန်တော်မြန်မာနိုင်ငံရဲ့တရှိမှုပုံစံတရုတ်ရဲ့အိန္ဒိယရဲ့ကပ်ပြီးတော့ရှိနေတာဒီအင်အားကြီးနိုင်ငံနှစ်နိုင်ငံပေါ့เนาะအဲ့လိုမျိုးရှိနေတယ်ပြီးတော့ထိုင်းနဲ့လည်းချိတ်ဆက်မှုရှိတယ်ပြီးတော့အာဆီယံအတွင်းမှာလည်းကျွန်တော်တို့ချိတ်ဆက်မှုပတ်သက်မှုတွေရှိတယ်အဲ့တော့အဲ့ဒီဒေတာတွေမှာအဲ့လိုမျိုးဖြစ်နေတဲ့အခြေအနေမြန်မာနိုင်ငံရဲ့နိုင်ငံရေးရှုပ်ထွေးမှုအခြေအနေပြီးရင်လူသားနဲ့ဆိုင်တဲ့ထိခိုက်နေတာမှုတွေပေါ့เนาะအဲ့လိုမျိုးဟာတွေကျွန်တော်တို့ရှိနေတဲ့အတွက်ကြောင့်မလို့မြန်မာအရေးကတော့အလေးထားပြီးဆွေးနွေးရမယ့်ခေါင်းစဉ်တစ်ခုဖြစ်သူတို့အားလုံးတူညီတဲ့အမြင်ရှိကြတယ်ဒီကိစ္စပြောမှရမယ်ပေါ့နော်တိုင်ပင်မှရမယ်ရှင်းမှရမယ်ဖြေရှင်းမှရမယ်ဒါပေမဲ့ရှိနေတဲ့အနေအထားကကျွန်တော်ဘယ်လိုဖြေရှင်းမလဲဆိုတဲ့ဟာဘယ်လိုဖြေရှင်းမလဲဆိုတဲ့ဟာမှာလည်းကျွန်တော်တို့အခုကလက်ရှိအားလုံးအာဆီယံသဘောအရရှိနေတဲ့အနေအထားအရကျွန်တော်တို့ဒီ5 point consensus ဘုံသဘောတူညီချက်၅ခုကိုပဲတို့ကဥတည်ပြီးတော့အခြေခံဆွေးနွေးလို့ရစရာရှိတယ်။ကြံတဲ့ကိစ္စတွေမှာကျွန်တော်တို့အခုမြင်နေရတဲ့အတိုင်းပဲသဘောထားကွဲလွဲမှုတွေရှိတယ်။မြန်မာရေးဆိုင်ရာကိစ္စ။အခုဆိုရင်ကျွန်တော်မလေးရှား၊အင်ဒိုနီးရှားကကျွန်တော်တို့ဒီကိစ္စတွေကိုကျွန်တော်တို့ကြည်ကြည်ပြတ်ပြတ်ပြောတယ်ပြီးရင်ပြစ်တင်ဝေဖန်မှုတွေတို့ပြောဆိုတာတွေရှိတယ်ပြီးတော့တခြားအစုဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးမှုအထူးသဖြင့်ဒီအင်ဒိုနီးရှားဥက္ကဋ္ဌလောက်တဲ့အချိန်မှာအချိန်80လောက်သူတို့တွေ့ထားတယ်ပေါ့နော်အချိန်80လောက်ကျန်တဲ့အဖွဲ့တွေတော်တော်များများနဲ့သူတို့တွေ့ဆုံဆွေးနွေးမှုတွေလုပ်ထားတယ်ဆိုတဲ့ဟာတွေတဲ့သူတို့ထုတ်ဖော်ပြောလာတာရှိတယ်အဲ့တော့ဒီ ASEAN ထဲမှာရှိနေတဲ့အစုဖွဲ့ပါဝင်တဲ့ member တွေအနေ၌ကိုကသူတို့ပုံစံမျိုးစုံနဲ့မြမအရေးကိုဖြည့်ရှင်းဖို့လိုတယ်ဆိုရဲမတူညီတဲ့အယူဆတွေနဲ့ချဉ်းကပ်နေကြတာတွေ့ရတယ်မယ်အဲ့လိုမျိုးချင်းကမှုတွေရှိနေတဲ့အနေအထားမှာပဲကျွန်တော်တို့လက်ရှိဖြစ်နေတဲ့မြမအရေးကိုလည်းဖြည့်ရှင်းဖို့အတွက်ကဒီ ASEAN ဥဆောင်မှုနဲ့ကျွန်တော်တို့ဖြည့်ရှင်းဖို့လိုအပ်တယ်ဆိုတဲ့ယူဆမှုကလည်းကျွန်တော်တို့ UN အပါအဝင်အနောက်နိုင်ငံကြီးတော်တော်များများရဲ့ရှုမြင်မှုသုံးသပ်မှုပုံစံမျိုးမှာလည်းကျွန်တော်တို့မြင်နေရတယ်အဲ့တော့ ASEAN ကိုကြော်လို့မကောင်းဘူးเนาะကြော်လည်းမကြော်ချင်ကြဘူးအဲ့တော့ ASEAN ဥဆောင်မှုနဲ့ပဲကျွန်တော်တို့ဖြည့်ရှင်းဒါပေမဲ့အခုခုနကပြောသလိုပါဖြည့်ရှင်းစရာဇလန်က5 point consensus ပဲရှိတယ်။အဲ5 point consensus ကိုသူတို့အခုဘယ်လောက်ထိအကောင့်ထဲပေါ်နိုင်ပြီလဲဆိုတဲ့ဟာတွေသူတို့ပြန်ဆွေးနွေးဖို့ရှိတယ်လို့ကျွန်တော်သိရတယ်။အဲ့တော့အဲ့ဒါတွေအပေါ်မှာမူတည်ပြီးတော့နောက်ထပ်ဘာလုပ်လို့ရမလဲဆိုတဲ့ဟာကိုသူတို့ကြိုးရစူးစမ်းပြီးရှာဖွေနေတယ်။ဒါပေမဲ့ ASEAN ရဲ့ခုနကကျွန်တော်ပြောတဲ့အနေအထားမျိုးစုံပေါ့နော်ကျွန်တော်တို့သူတို့ရဲ့ member အချင်းချင်းကြားထဲမှာလည်းသဘောထားကွဲလွဲမှုရှုမြင်မှုကွဲလွဲမှုပုံစံတွေပြီးရက်တိမှုပုံစံနှိစက်မှုပုံစံအဲ့ဟာတွေပုံမှန်မူတည်ပြီးတော့ကျွန်တော်တို့ကွဲလွဲနေတဲ့သဘောထားတွေရှိတယ်။အဲ့ဒါတွေအကုန်လုံးတစုတစည်းရဲ့နဲ့ဘယ်လိုဖြေရှင်းမလဲဆိုတာတော့ကျွန်တော်စောင့်ကြည့်ရမယ်။ဒါပေမဲ့လွယ်မယ်လို့တော့ကျွန်တော်အနေနဲ့ပိတ်မထင်ဘူး။ဟုတ်ကဲ့ဆရာနောက်တစ်ခုပေါ့လေဒီအရင်ထိုင်းနိုင်ငံပေါ့ကျွန်တော်အင်ဒီဂျင်းထိုင်းနိုင်ငံပေါ့အဲ့ထိုင်းနိုင်ငံရဲ့အရင်အစိုးရလက်ထက်ပေါ့လေအရင်အစိုးရလက်ထက်တော့နိုင်ငံသားရေးဝန်ကြီးသူကကျွန်တော်တို့နေပြီးတော့အချုပ်ထောင်မှာအကြီးအကဲခံနေရတဲ့ဒေါက်ဆန်းစုကြည်နဲ့လာတွေ့ခဲ့တယ်လာတွေ့ခဲ့ပြီးတော့အဲ့ဒီသူတွေ့ခဲ့တဲ့ဒေါက်ဆန်းစုကြည်နဲ့ဆွေးနွေးခဲ့တာတွေကိုသူကအဲဒီပြီးခဲ့တဲ့အာဆီယံဆမ်မစ်မှာလည်းသူကဖွင့်ချပြီးတော့ပြောခဲ့တာမျိုးတွေရှိတယ်ပေါ့လေအဲ့တော့အခုဒီလက်ရှိဒီအာဆီယံရဲ့နိုင်ငံသားရေးဝန်ကြီးများဆွေးနွေးပွဲမှာရောအဲ့ဒီအချက်လက်တွေကိုထည့်သွင်းပြီးတော့ဆွေးနွေးမဲ့အခြေအနေရှိနိုင်ပါမလားဒီအခြေအနေနဲ့ပတ်သက်ပြီးတော့ဆရာဘယ်လိုများဖြေမြင်မိပါလဲဆွေးနွေးနိုင်မယ်လို့ထင်တယ်ဒီဟာကဒါမဲ့အခုလောလောဆယ်ကတစ်ဖက်သက်ပေါ့နော်တစ်ဖက်သက်ကြီးညာရတဲ့ဥစ္စာပြီးရဒီဖက်စကားစဖက်ကလည်းတို့ဒီဟာနဲ့ပတ်သက်ပြီးတော့အတီးပြူနိုင်ခြင်းမရှိဘူးဘာဖြစ်လို့နှစ်ယောက်တည်းတွေ့တဲ့ကိစ္စသူမသိဘူးလို့ပြောတာဆိုတော့အဲ့တော့ကျွန်တော်တို့ကထပ်ပြီးတော့တကယ်ဒေါအောင်ဆန်းစုကြည်အဲ့လိုမျိုးတကယ်ပဲပြောခဲ့လားပေါ့နော်သူနဲ့နှစ်နာရီကြာလောက်တွေ့တယ်လို့ပြောတယ်ဘာတွေပြောခဲ့လဲဆိုတဲ့ဟာကျွန်တော်တို့ဒါကမေးခွန်းထုတ်เสียရှိတယ်အဲ့တော့အဲ့ဟာမှာနားလည်မှုဘလို့ရသွားပြီးတော့ဘလို့ဖြစ်လဲဆိုတဲ့ဟာကျွန်တော်တို့ကြည့်ရမယ်ဒါပေမဲ့ဒီလိုမျိုးတွေ့ဆုံဆွေးနွေးမှုအရာရှိလာတဲ့ဥစ္စာတွေကိုသူဒီ ASEAN ဒေသတွေမှာဆက်ပြီးတော့တည်ဆောင်ပြီးတော့သူ့ဘက်ကနေတင်သွင်းเสียတခုစဉ်းစားเสียတခုအနေနဲ့သူပြောဆိုမယ်လို့ကျွန်တော်တို့ယူဆတယ်
အဲ့တော့ရှိနေတဲ့အခက်အခဲပေါ့နော်ရှိနေတဲ့ပုံစံကိုကျွန်တော်ကြည့်မယ်ဆိုရင်နိုင်ငံတကာအဖွဲ့အစည်းမြန်မာနိုင်ငံမဟုတ်တဲ့အပြင်ပေါ့နော်ဒါကျွန်တော်တို့ဟိုပြည်တွင်းရေးနဲ့နိုင်ငံတကာရေးရာနဲ့သူတို့ခွဲခြားကြည့်တဲ့အချိန်မှာသူများနိုင်ငံအထူးသဖြင့်မြန်မာနိုင်ငံလိုမျိုးအထက်မှာဖြစ်နေတဲ့ပြဿနာကိုအပြင်ကနေဂိုင်းပွဲဖြေရှင်းဖို့ဆိုရင်သူတို့အနေနဲ့ဖြေရှင်းရမယ့်နည်းလမ်းကကျွန်တော်တို့အဲဒီအစ်စ်ရေးစစ်မဲ့ကိုဦးစားပေးတယ်ဆိုတာအထက်ကျွန်တော်တို့နိုင်ငံရေးနည်းလမ်းအရာဘယ်လိုမျိုးကြည်လည်သွားအောင်ပြည်လည်သွားအောင်လုပ်ကြမလဲဆိုတဲ့ဟာမျိုးပဲချဉ်းကပ်တယ်ဆိုရဲလမ်းတစ်ခုပဲတွေ့တယ်ဆိုတော့အဲဒီလမ်းအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ချဉ်းကပ်တဲ့ဟာမှာဒီပြည်လည်ဖို့တွေ့ကြဖို့တွေ့ဆုံဆွေးနွေးဖို့အချင်းချင်းနားလည်မှုတည်ဆောက်ဖို့ဘယ်သူနိုင်တာရှုံးတာသူတို့အနေနဲ့ဒါဟိုသူတို့ထဲမှာသူတို့အဲ့လိုမျိုးလိုချင်တဲ့ဆန္ဒနဲ့သဘောထားတွေရှိကောင်းတော့ရှိတယ်ဒါပေမဲ့အဲ့ဒါတွေကကျွန်တော်တို့ထုတ်ဖို့ပြောပြီးတော့တရားဝင်ယက်တီချက်တစ်ခုအနေနဲ့သူတို့ထုတ်ပြနိုင်စီရတော့သိရှိမနေဘူးရှိလို့လည်းမလွယ်ဘူးပေါ့နော်ကျွန်တော်တို့နိုင်ငံတကာဆက်ဆံရေးသဘောထားအရအဲ့လိုဘက်လိုက်မှုရှိသွားတယ်ဆိုတဲ့ဟာမှာကျွန်တော်တို့ကအင်မတန်အန္တရာယ်များတာအဲ့တော့ကဘာစစ်ထိကျွန်တော်တို့ဖြစ်သွားနိုင်တဲ့အနေအထားမျိုးရှိခဲ့တဲ့ပမိုင်းတွေရှိတာတော့အဲ့လိုမျိုးရပ်တည်ဖို့ခက်ခဲတဲ့အတွက်ကြောင့်မို့သူတို့အနေနဲ့သူတို့ push လုပ်လို့ရမယ့်ဥစ္စာလေ5 point consensus မှာပါလာတဲ့တွေ့ဆုံဆွေးနွေးလမ်းကြောင်းဆိုတဲ့ဟာကိုပဲသွားဆိုတော့အဲ့ဒီလမ်းကြောင်းနဲ့အခုထိုင်းကဝင်ပြီးတော့လှုပ်ထားတဲ့ဟာနဲ့ကပြန်ကြည့်မယ်ဆိုရင်သဘောထားတူညီနေတဲ့သဘောထားရှိတယ်။ဒါကကျွန်တော်လက်ရှိအခြေအနေမှာဒါနိုင်ငံရေးဖြစ်ပျက်မှုတွေအရာကျွန်တော်တို့ပြည်တွင်းမှာရှိတဲ့နိုင်ငံရေးအစုအဖွဲ့တော်တော်များများဒီတွေ့ဆုံဆွေးနွေးလမ်းကြောင်းဆိုတော့လုံးဝမကြိုက်ဘူးလက်မခံနိုင်ဘူးသူတို့သွေးကြွေးမှာဆွေးနွေးစရာမရှိဘူးဆိုတော့ယက်တီမှုမျိုးတွေကျွန်တော်တို့ဒါကြီးစိတ်ကနေပေါ်ပေါက်လာတဲ့ယက်တီချက်မျိုးတွေကျွန်တော်တို့ထွန်းကားရှင်းတတ်နေတာဒါပေမဲ့ကျွန်တော်တို့နိုင်ငံရေးအရာတည်လဲဖို့နိုင်ငံတကာကနေချဉ်းကပ်တဲ့အချိန်ကျရင်အဲ့လိုမျိုးတွေးမှာဆွေးနွေးစရာမရှိဘူးဆိုတော့ယက်တီချက်မျိုးသူတို့ပြက်ပြက်တသားယက်တီလို့သူတို့အနေနဲ့ယက်တီမှာမဟုတ်ဘူးသူတို့စိတ်ထဲမှာရှိကောင်းတော့ရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဒါတရားဝင်လမ်းကြောင်းအဖြစ်သူတို့ယက်တီပံ့ပိုးနိုင်ကြမှာမဟုတ်ဘူးသူတို့ပံ့ပိုးမဲ့ဟာကအခုဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခဲ့ပါတယ်သူ့အနေနဲ့ဒီနိုင်ငံရေးအရာတွေ့ဆုံဆွေးနွေးတဲ့ဟာတွေသူဟိုသဘောတူတယ်ဒါမှမဟုတ်အဲ့ဒီငင်းချင်ရေးလမ်းစဉ်ကိုသူယုံကြည်တယ်ဒီလိုမျိုးအခုရှိနေတဲ့အဖွဲ့အစည်းကိုသူ့အနေနဲ့အတိအမှတ်မပြုတ်ဘူးဆိုတဲ့ဟာကသူတို့အတွက်တကယ်သာပြောခဲ့မယ်ဆိုရင်တို့တို့အရင်သုံးလို့ကောင်းတဲ့ကောင်းစစ်တစ်ခုစကလုံးတစ်ခုအဲဟိုဖြစ်ပျက်မှုတစ်ခုဖြစ်ဖြစ်နိုင်စရာရှိတယ်လို့ကျွန်တော်တို့အနေနဲ့ယူဆလို့ရပါတယ်ဟုတ်ကဲ့ပါဆရာနောက်တစ်ခုကပေါ့လေဒီလာမယ့်2026ဆိုလို့ရှိရင်ဒီအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုမြန်မာဟိုတာဝန်ယူရမှာပေါ့လေဒါပေမဲ့လည်းဒီမြန်မာကိုတာဝန်ပေးတော်မင်းနဲ့ဖိလစ်ပိုင်နိုင်ငံဘက်ကိုဟိုတွဲပေးလိုက်တယ်ပေါ့အဲ့ဒီလိုမျိုးဒီနိုင်ငံတကာနဲ့ထိတွေ့ဆက်ဆံမှုတွေလုပ်ခွင့်မရနိုင်အောင်ဒါအရေးယူတဲ့အခြေအနေမျိုးဟိုပြောလို့ရမလားတကယ်တမ်းမှာဆိုလို့ရှိရင်စစ်ကောင်စီခေါင်းဆောင်တွေရောဒီလိုမျိုးအာဆီယံဥက္ကဋ္ဌဆိုတဲ့ຢາລູຕາວົນໂອຢູ່ຈິນແອອະຊີນີມາໂອຊິແຫຼະອັນນີ້ປໍມາແລ້ວສຽບໍ່ລູມຍາມມີບາເດບအရေးယူတယ်ဆိုတဲ့ဟာကအဲ့လိုမျိုးဟိုဟာပေါ့ငယ်ငယ်တော့ကျွန်တော်ကစားတယ်လို့မျိုးမဲမပါနဲ့အောင်ဆိုတဲ့ဟာမျိုးအဲ့လိုမျိုးသဘောမျိုးဖြစ်နေတယ်လို့အရေးယူတယ်ဆိုတာထက်ပါနော်ကျွန်တော်အရေးယူတယ်ဆိုတဲ့ဟာကန့်သက်ပိတ်ဆို့မှုတွေလုပ်တယ်စီးပွားရေးရဒဏ်ခတ်မှုတွေလုပ်တယ်ပြီးတခြားကုန်သွယ်မှုတွေရကျွန်တော်တို့ကန့်သက်မှုတွေပိတ်ဆို့မှုတွေလုပ်တယ်ဆိုတဲ့ဟာဒါမြင်သာထင်ရှားတဲ့အရေးယူဒီလိုမျိုးတွေ့ဆုံဆွေးနွေးရေးမှာမပါနဲ့အောင်လို့ပြောတဲ့ဥစ္စာတကယ်တမ်းကျတော့ထိရောက်တဲ့အရေးယူမှုလားဆိုတဲ့ဟာတော့ကျွန်တော်မေးခွန်းရှိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အဲ့ဒီလိုမျိုးမပါနဲ့အောင်လို့ပြောတဲ့ဥစ္စာကသူ့ကိုအဲ့လိုမျိုးမလေးစားလို့ဒါမှမဟုတ်အတိအမှတ်မပြုချင်လို့ပေးမပါတာလားဒါမှမဟုတ်သူပါလာတဲ့အချိန်မှာဒီ ASEAN နဲ့တခြားချိတ်ဆက်ပြီးလှုပ်ဆောင်နေတဲ့စီးပွားရေးအရလုပ်ငန်းစဉ်တွေရှိရယ်ပြီးတော့နိုင်ငံရေးအရလုပ်ငန်းစဉ်တွေရှိရယ်ပြီးတော့ကျွန်တော်စစ်ရေးအရပူပေါင်းချိတ်ဆက်နေတဲ့ဟာတွေရှိရယ်အထူးသဖြင့်ရှေ့တောင်အာရှဒေသတွေတည်ငြိမ်အောင်လို့ဆိုတဲ့ကိစ္စတွေရှိရယ်ကျွန်တော်တို့အနောက်နိုင်ငံတွေနဲ့ပေါ့နော်အဲ့တော့ ASEAN Plus 1 Plus 2ဆိုပြီးတော့တို့ဆွေးနွေးတဲ့ဆွေးနွေးမှုတွေလည်းရှိရယ်အထူးသဖြင့်တော့ကျွန်တော်တို့စီးပွားရေးအခြေခံနဲ့တွေ့ဆုံဆွေးနွေးမှုတွေအဲ့လိုမျိုးဟာတွေမှာဒါမြန်မာအနေနဲ့ဒီလိုမျိုးရှုပ်ထွေးနေတဲ့ခေါင်းဆောင်မှုပိုင်းဆိုင်ရာကိုယ်စားပြုမှုပိုင်းဆိုင်ရာရှုပ်ထွေးနေတဲ့အနေအထားမျိုးမှာပါလာရင်ကြံတဲ့ agenda တွေဆွေးနွေးရခက်မှာဆိုလို့မင်းမပါနဲ့အုံးကိုခဏဘွာလေးလောက်တာလားဆိုရဲမေးခွန်းလည်းရှိအဲ့တော့ကျွန်တော်အနေနဲ့ဆိုရင်တော့ကျွန်တော်ကဒီလိုမျိုးဟိုမပါနဲ့အုံးဆိုတဲ့ဟာလောက်ယုံတော့ကဒါအရေးထိရောက်တဲ့အရေးယူမှုဖြစ်တယ်လို့တော့ကျွန်တော်မမြင်ဘူးဒါဘာဖြစ်လို့လဲဆိုတော့ဒီဟာ summit တွေမှာတော့ဟုတ်တယ်သူတို့ကဒီမြန်မာနေရာကိုသူတို့ချဲ့လက်ထားတယ်ဒ
ဒါမဲ့လက်ရှိကြည့်လိုက်ရင်ကျွန်တော်တို့ဝန်ကြီးဌာနပဲဖြစ်ဖြစ်ဒါမှမဟုတ်လုပ်ငန်းချင်းလုပ်ငန်းပိုင်းဆိုင်ရာအာတွေ့ဆုံဆွေးနွေးမှုတွေမှာပဲဖြစ်ဖြစ် RCA ဆွေးနွေးမှုတွေမှာကျွန်တော်တို့စစ်ကောင်စီကိုယ်စားလှယ်အာဝန်ကြီးတွေဟာတက်နေတော့မယ်ထိတွေ့ဆက်ဆံနေတော့မှာအခုပြီးခဲ့တဲ့တပတ်နှစ်ပတ်ကဆိုရင်ကျွန်တော်စီးပွားရေးဆိုင်ရာသူတို့တွေ့ဆုံမှုတွေရှိတယ်အဲ့တော့မြန်မာနိုင်ငံအတွင်းမှာပို့ပြီးတော့အာ investment တွေလုပ်ဖို့ဆိုတဲ့ဟာဒီအင်ဒိုနီးရှားနိုင်ငံအခုဥက္ကဋ္ဌလုပ်နေတဲ့နိုင်ငံဖက်ကပဲသူတို့ကမကဋ္ဌလုပ်ပြီးတော့ဒီမြန်မာနိုင်ငံမှာကျွန်တော်တို့စစ်ကောင်စီနဲ့ပတ်သက်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေရောနောက်စစ်ကောင်စီနဲ့တိုက်ရိုက်ပေါ့နော်ချိတ်ဆက်မှုရှိရ UMFCCI ရကိုယ်စားလှယ်တွေရောသူတို့ခေါ်ပြီးတော့ဆွေးနွေးထားတဲ့ဟာရှိတယ်။ပြီးတော့ဆက်လုပ်ဖို့ဒီရင်းနှီးမြှုပ်နှံမှုတွေဆက်လုပ်ဖို့ဆိုတဲ့ဟာကိုလည်းသူတို့စူးစမ်းပြီးတော့အကောင့်ထည့်ဖို့သူတို့ဆွေးနွေးညှိနှိုင်းနေတယ်ဆိုတဲ့ဟာကျွန်တော်တို့ဒီဆွေးနွေးအဟိုအစည်းအဝေးတွေအားဖြင့်ကျွန်တော်တို့သိရတယ်ဆိုတော့ကျွန်တော်တို့မေးရမှာတကယ် ASEAN ကမြန်မာစစ်ကောင်စီကိုအပြစ်ဒဏ်ပေးတာလားဒါမှမဟုတ်သူတို့ရဲ့အဲ့လိုမျိုးတခြားလောက်စီယာအလုပ်တွေမှာဒီလိုမျိုးဟိုအငင်းပွားစီယာအနှောက်အယှက်ဖြစ်သွားစီယာဒါမှမဟုတ်ဆွေးနွေးဖို့အတွက်ခရီးမရောက်မဲ့ကိစ္စတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့မကောင်းတက်လို့မင်းခဏလေးမပါနဲ့အောင်ရှောင်နေလိုက်ဆိုတဲ့သဘောမျိုးနဲ့ရှောင်ခိုင်းတာလားဆိုတဲ့ဟာလည်းကျွန်တော်တို့ကမြင်တတ်ဖို့လိုမယ်မေးဖို့လိုမယ်လို့ကျွန်တော်ထင်တယ်ခင်ဗျာဟုတ်ကဲ့ပါဆရာဒီအင်ဒိုနီးရှားဂျကာတာရဲ့ဒီနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကနေပတ်သက်ပြီးတော့ဖြည့်ဆွက်ပြီးပြောကြရမျိုးရှိရင်လည်းပြောပြပေးပါဦးခင်ဗျာသူဟိုစိတ်ဝင်စားစရာတော့ကောင်းတယ်ပေါ့နော်ကျွန်တော်တို့ ASEAN ရဲ့သူကလှုပ်ရိုးလှုပ်စင်ဘောင်တဲကနေပြီးတော့ကျွန်တော်တို့အဲ့လိုမျိုးအာနည်းနည်းဖောက်ထွက်လာမလားဆိုတဲ့ဟာမျိုးကိုကျွန်တော်တို့မျှော်လင့်စရာတော့ရှိတယ်။ဘာဖြစ်လို့ဆိုတော့သူတို့ပြောကြတဲ့ဥစ္စာတွေနောက်ဟိုဟိုဟာပြစ်တင်ဝေဖန်မှုတွေကနည်းနည်းအခုမလေးရှားပြောတဲ့ဟာဆိုရင်လည်းဘာပဲဖြစ်ဖြစ်ဒါပြစ်ပေါ်ပါပေါ့နိုင်ငံတကာစင်မြင့်မှာနည်းနည်းလေးပြင်းထန်လာတယ်။ပြီးရင်မကြသေးခင်ကလည်းကျွန်တော်တို့အရက်ဖက်ဟိုလူလူဖိုရမ်ပေါ့ASEAN People's Forum မှာနေကျွန်တော်တို့ကြီးညာထားတဲ့ကြီးညာချက်တွေရှိရအထူးသဖြင့်ဒီစစ်ကောင်စီကိုအကြမ်းဖက်အဖွဲ့အစည်းဖြစ်ကြီးညာထားတဲ့ကြီးညာမှုတွေရှိရအဲ့တော့အဲ့လိုမျိုးလူတုအခြေပြုတဲ့ forum တွေရတယ်အဲ့လိုကြီးညာတယ်ဒီဘက်က ASEAN member state တွေရတယ်အဲ့လိုမျိုးဟိုနည်းနည်းပြင်းထန်တဲ့စကလုံးတွေတုံးပြီးတော့ပြစ်တင်မှုတွေအာဆွတ်ဆွဲမှုတွေကျွန်တော်တို့လောက်လာတယ်ဝေဖန်မှုတွေလောက်လာတယ်ဆိုရင်အဲ့ဒီဟာတွေအကုန်လုံးပေါင်းပြီးတော့ ASEAN လောက်ရောလောက်စေဘောင်ကနေထောက်ထပ်ပြီးတော့တကယ်လူတို့အခြေပြုရဲ့လူခွင့်ရေးအခြေပြုရဲ့ဒီမိုကရေစီစံနှုန်းကိုအခြေပြုရဲ့အာလုပ်ငန်းစစ်တရဆုံးဖြတ်ချက်တရများထွက်လာကောင်းပါရဲ့ဆိုတဲ့မျှော်လင့်ချက်တော်ရှိတယ်။ဒါပေမဲ့ဖြစ်နိုင်ခြေဘယ်လောက်ရှိလဲဆိုရင်တော့ကျွန်တော်ခုနကပြောသလိုနိုင်ငံဒီအလိုက်ကျွန်တော်ဖြစ်နေတယ်ဖြစ်အခြေအနေအရာဖြစ်နိုင်ခြေတော့အင်မတန်လေးတယ်။ဒါပေမဲ့ဖြစ်ဖို့လိုအပ်တဲ့လိုအပ်ချက်တွေရှိရင်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံတကာတွေမှာအခုကမ္ဘာအရေးပေါ့เนาะကျွန်တော်ချိတ်ဆက်ပတ်သက်လာတဲ့ဒီ globalization ကြောင့်ချိတ်ဆက်ပတ်သက်မှုတွေဖြစ်သွားတဲ့အနေအထားမှာကျွန်တော်တို့တကယ်အရေးအကြီးဆုံးဖြစ်တဲ့အဲဒီစံနှုန်းသတ်မှတ်ချက်တွေနဲ့လူသားအခြေပြုရဲ့လူတို့ပြည်သူလူတို့အခြေပြုရဲ့အုပ်ချုပ်မှုစနစ်စရိုက်အကျင့်စရိုက်တွေကျွန်တော်တို့ထုံကားရှင်းတန်ဖို့အတွက်လိုအပ်တယ်အဲဒီဟာကိုဒီချိန်မှာမထိန်းသိမ်းဘူးဆိုရင်ကျွန်တော်တစ်ချိန်ချိန်မှာဒီမိုကရေစီနဲ့တကွာဟိုဟာတွေပြိုလဲသွားနိုင်စရာရှိရပေါ့เนาะလူတို့အဆောက်အအုံတွေအားလုံးပြိုလဲသွားနိုင်စရာရှိရအဲ့ဒါဒါပညာရပိုင်းဆိုင်ရာတွေကနေအာပညာရှင်တွေကနေထောက်ပြပြောဆိုနေတဲ့ဟာတွေရှိတယ်။အဲဒီအတွက်ကြောင့်မို့ကျွန်တော်တို့ကဒီအရင်တော့ထောင်အဲဟိုပါပေါ့ဒုတိယကမ္ဘာစစ်ကြီးပြီးပြီးတဲ့အချိန်မှာစထုံကားလာပြီးတော့ကျွန်တော်တို့လှုပ်ရိုးလှုပ်စင်နေတဲ့အတိုင်းပုံစံခွက်တဲ့ကျသွားတဲ့အကျင့်တွေကနေဖောက်ထွက်ပြီးတော့တကယ်မတူတဲ့တမျိုးကြမဟုတ်တဲ့ဒီလူတွေအကျိုးအတွက်ကိုအခြေခံတဲ့ဒီဟိုတည်ငြိမ်အေးချမ်းမှုနဲ့လူသားအကျိုးပြုတဲ့အကျင့်စရိုက်တွေနဲ့အာစာနှုံးနေတဲ့ကိုက်နေတဲ့ဆုံးဖြတ်ချက်မျိုးလှုပ်ဆောင်မှုမျိုးတွေကျွန်တော်ဒီလိုစုဖွဲ့မှုမျိုးတွေကမလုံလာနိုင်ဘူးဆိုရင်တစ်ချိန်ချိန်မှာကျွန်တော်ဒီအစုအဖွဲ့တွေပေါ်မှာလူတွေရဲ့ယုံကြည်မှုလျော့သွားနိုင်စရာရှိတယ်။ဒီလိုမျိုးစုဖွဲ့မှုနဲ့ institution တွေပေါ့နော်ကျွန်တော်တို့ institution တွေပေါ်မှာလူတွေရဲ့ယုံကြည်မှုနည်းသွားတယ်။ဒါမှမဟုတ်မရှိတော့ဘူးဆိုတဲ့အချိန်မှာကျွန်တော်တို့လူသားဒီ civilization ကိုတောက်တိုင်ဖြစ်တောက်တိုင်လာတဲ့ကျွန်တော်တို့ဒီ institution တွေပြိုလဲသွားရင်ကျွန်တော်တို့အမတမရုပ်ဆိုးတဲ့တမိုင်းတစ်ပတ်ပြန်လဲမှုမျိုးကျွန်တော်ရောက်သွားနိုင်စရာရှိတဲ့စိုးရိမ်မှုမျိုးတွေလည်းရှိတယ်ဆွေးနွေးနေကြတယ်ပြောဆိုနေကြတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ ASEAN မြန်မာနိုင်ငံအရေးကိစ္စဘယ်လိုမျိုးစဉ်းစားကြမလဲဒီလိုတမျိုးကြမှာဟုတ်တယ်ကျွန်တော်တို့ဆုံးဖြတ်ချက်မျိုးတွေဘယ်လိုဆုံးဖြတ်ချက်မျိုးတွေထွက်လာမလဲဘယ်လိုလှုပ်ဆောင်မှုမျိုးတွေစူးစမ်းမှုမျိုးတွေကျွန်တော်တို့ပေါ်လာမလဲဆိုတဲ့စောင့်ကြည့်မှုမျိုးတွေတော့ကျွန်တော်တို့လူတွေစိတ်ဝင်စားစောင့်ကြည့်နေကြပါတယ်ဟုတ်ကဲ့ပါအခုလိုပြကြပြလို့လည်းဆရာဒေါက်တာဆိုင်းကြီးဆိုကျေးဇူးများတယ်ပါဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်လည်း